ရခင်ကျေးဇူးတော်အထူးပဲချီးမွမ်းပါရယ်ကျွန်တော်ဖခင်ပူဆောင်လို့စင်ကာပူနိုင်ငံမှာရှိတဲ့ယူဒတန်နစ်ချင်းအတင်းတော်ဒါလည်းကျွန်တော်အတင်းတော်ပါပဲဒီတင်းတော်မှာရောက်ရှိလာပြောမှဗမာပြည်နေအတီးတီးရနေဗမာခိတ္တဖြစ်စေရေရှည်ဖြစ်စေဒါမှမဟုတ်စင်ကာပူနိုင်ငံနဲ့တစ်စစ်အခြားနိုင်ငံသွားမဲ့ပုံကူများဖြစ်စေဒီနေ့ဒီမှာသိဆုံးရတဲ့အခါကျွန်တော်အနေနဲ့အင်မတန်ပဲဝမ်းမြောက်ဝမ်းသာဖြစ်ပါမှာဖခင်ရှင်ဟာအရောက်တိုင်းအပေါ်မှာကောင်းကြီးပေးပါစေလို့အရောက်တိုင်းရဲ့ရည်ရွယ်ချက်အပေါ်မှာဖခင်ရှင်ဂတိတော်ရှိတဲ့အတိုင်းပူဆောင်ပါစေလို့ရှေးဥစွာနှုတ်ခွန်းဆက်သပြောကြားလိုပါတယ်ဖခင်ရှင်ယေရှုတော်ကြောင့်ပဲကျွန်တော်ကစီးပွားရေးလုပ်ငန်းရှင်မှာခုနဆရာကကိုမိတ်ဆက်ပါလို့ပြောလို့အသက်ကြီးတဲ့အပိုင်းဘာပါပြမှာအသက်ကြီးတဲ့အပိုင်းပုံကူကြီးကတော့တော်တော်များများကျွန်တော်တိကြပါတယ်လူငယ်တွေကတော့တိချင်လဲတိမယ်မတိတဲ့လက်ပုံကူလည်းအများကြီးရှိပါတယ်လို့ကျွန်တော်ဘာပါပြမှာ1988ခုနှစ်အနစဘရမစီးပွားရေးလုပ်ငန်းကိုလုပ်ကင်ခဲ့ပါတယ်1998ခုနှစ်ကျတော့ဘာပါပြကနေပြန်ထွက်လာဘရမအခြားနိုင်ငံမှာပဲစီးပွားရေးလုပ်ငန်းများကိုကျွန်တော်စင်ကာပူနိုင်ငံမှာလည်းရုံးရှိပါတယ်အခြေချဘရမအရှိတောင်အရှာတခွင်မှာနိုင်ငံတကာမှာစီးပွားရေးလုပ်ကင်နေရှိပါတယ်အဲ့လိုစီးပွားရေးလုပ်ကင်ရင်းမဖယားရှင်ရဲ့အမှုတော်မြတ်မှာပါဝင်လေးရှိပါတယ်စီးပွားရေးလုပ်ကင်ရင်းမကျန်းစာကြောင်းများကိုတက်ခဲ့ရပါတယ်ကြီးစွာစီးပွားရေးလုပ်ကင်ရင်းနဲ့ပဲတရားဟောဆရာလုပ်ခဲ့ပါတယ်စီးပွားရေးလုပ်ကင်ရင်းနဲ့ပဲကျန်းစာကြောင်းများထူထောင်ခဲ့ပါတယ်ဒါဖယားရှင်ကျေးဇူးတော်ကြောင့်ပဲလို့အဲ့ဒါကြောင့်လေကျွန်တော်ရောက်ရှိတဲ့နေရာမှာကျွန်တော်ခရစ်ယာန်ယုံကြည်သူများကိုဝင်ကဟောပြောခြင်းတဲ့အချက်ကတော့အဓိကအနေနဲ့အောင်မြင်တဲ့ခရစ်ယာန်အသက်တာဆိုတဲ့အကြောင်းကျွန်တော်ဟောပြောခြင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ခရစ်တော်ဖခင်ဟာဒီလောကတို့ကျွန်တော်တို့ခင်ဗျားတို့လာရောက်ပြမကေဒီနဲ့အခါတမလွန်ရဲ့အတွက်ဆင်တော့သူအားလုံးလက်ဝါးကတည်းကဆောင်ရွက်သွားခဲ့ပြီ။တို့နဲ့အားလုံးပြင်ဆင်ပေးခဲ့ပါတယ်။နှုတ်အားဖြင့်ဝင်ခံရမှစိတ်နှလုံးအားဖြင့်ယုံကြည်ကေတီချင်းရတယ်လို့ကျမ်းစာမှာပါပြီးသား။ကေတီချင်းကတော့အားလုံးစိတ်ချသွားပြီ။တမလွန်ရေးအတွက်သာရအတွက်လည်းအားလုံးစိတ်ချသွားပြီ။ဒါမဲ့ကျွန်တော်တို့ကကေတီချင်းရတာနဲ့တစ်ခါလေးနဲ့ကောင်းကင်နိုင်ငံမရောက်သေးဘူး။ကေတီချင်းရောက်တာနဲ့တစ်ခါနဲ့ပြည်ပြောရှင်ရှင်နဲ့နေရမဟုတ်သေးဘူး။လောကမှာအကြာကြီးအသက်ရှင်အောင်မှာအသက်60 90 80 90 100ထိအသက်ရှင်အောင်မှာအဲ့ဒါကြောင့်အဲ့ဒီလိုလောကမှာအသက်ရှင်တဲ့အခါမှာခမည်းတော်ကျွန်တော်ရဲ့အသက်တာဟာအောင်မြင်တဲ့ကြွယ်ဝတဲ့အသက်တာတစ်ခုရရှိဖွယ်လိုအပ်ပါတယ်။ဒါလည်းခရစ်တော်ဘုရားဂတိတော်ပေးထားပြီးသားပဲ။ကျွန်တော်တို့ပေးမယ်ဆိုတဲ့အကြောင်း။ဒါကြောင့်လေဒီဂတိတော်ကိုမိခဲ့သူရနိုင်မလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့တမန်ကျမ်းစာမှာအားလုံးအဖြစ်ရှိပါတယ်။ဒါကြောင့်လေကျွန်တော်ရောက်တဲ့နိုင်ငံမှာတိဝအတင်းတော်ဖြစ်စေမြန်မာအတင်းတော်ဖြစ်စေဒီအောင်မြင်ကြွယ်ဝတဲ့ခရစ်ယာန်တတအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အမေတိုင်းဟောကြားဝင်ရပါတယ်ဒီကနေ့ဆိုရင်ကျွန်တော်ခွေအများကြီးပါလာပါတယ်ကျွန်တော်အခြားနိုင်ငံမှာဟောကြားထားတဲ့ခရစ်ယာန်တတမှာအောင်မြင်တဲ့ခရစ်ယာန်တတကိုဘယ်လိုရနိုင်မလဲဆိုတဲ့နီးလမ်းတမန်ကျမ်းစာအဖြစ်အများကြီးအဖြစ်ရှိပါတယ်အဲ့ဒီခွေကိုလည်းကျွန်တော်ဒီနေ့မိသားလက်ဆောင်ပေးဖို့ရှိပါတယ်တကားပေါက်မှာကျွန်တော်အားလုံးစီထားပါတယ်ဒီကနေ့ဝတ်ပြုကိုယ်ကိုယ်ပြီးတဲ့အခါမှာရောက်တိုင်းကိုကျွန်တော်တို့လူကျင်တဲ့လောက်ပေါ့နော်ဒါပေမဲ့ရှိတဲ့လောက်ပေါ့နော်လူကျင်တဲ့လောက်ဆိုတော့ဘယ်နှခွေယူပေါ့နော်မတူပါဘူးရှိတဲ့လောက်တော့ကျွန်တော်တို့ဒီနေ့အားလုံးလက်ဆောင်ပေးသွားပါမယ်နောက်နောက်ဖတ်လူတယ်ဆိုတော့ကျွန်တော်ယူဒာဒန်စင်တာပေါ့နော်ဖယ်နီဆူလာယူဒာဒန်စင်တာဆရာကြီးစီမှာကျွန်တော်ဆက်တယ်ပြောရယူနိုင်ပါတယ်လို့ကျွန်တော်တို့ဖျားခြင်းနှုတ်ကပတ်တော်တရားကိုမူဝင်ကခဏလေးဆုတောင်းအောင်ဖဖျားကိုတော့ကိုယ်ကျေးဇူးတင်ပါတယ်မထိုင်မတမ်းမနဲ့ကျွန်တော်မျိုးတို့စင်ကာပူတို့ပြန်လေပူဆောင်ပါမှာကျွန်တော်ရဲ့အတင်းတော်ဖြစ်တဲ့ယူဒတဲ့နိချင်းအတင်းတော်မှာလာရောက်ဘရမအတူတကွကိုရောဖရားရဲ့နှုတ်ကပတ်တော်တရားကိုဝင်ခရရပါတယ်ကျေးဇူးတင်ပါတယ်ကိုရောဖရားရဲ့အလူတော်နဲ့အညီကျွန်တော်လူရဲ့တတမှာကိုရောဖရားပေးတဲ့ကောင်းချီးမင်္ဂလာနဲ့ကြွယ်ဝခြင်းများကိုကျွန်တော်အရောက်တိုင်းခံစားနိုင်ကြောင်းကိုရောဖရားရဲ့ဂတိတော်ရှိပါတယ်ဆိုတဲ့အကြောင်းဝင်ခခြင်းပါတယ်ကိုရောရဲ့အလူတော်နဲ့အညီတန်ရှင်တော်ဝိညာဉ်တော်တကူဆင့်သက်တော်မူကလမ်းပြတော်မူပါကျမ်းနာရောညီကောင်မအရောက်တိုင်းအသက်တာမှာတိဆောက်စရာဖြစ်စေတော်မူပြီးတင်ကန်းစာယူကကိုရောဖျားပေးသနာတော်မူရော
ကျွယ်ဝတဲ့အောင်မြင်တဲ့အသက်တာရရှိဖွယ်တဲ့ကောင်းချီးပေးပါမိအကြောင်းယေရှုခရစ်တော်ဘုရားရှင်နာမတော်မြည်ပြီးစကတ်တောင်းအပ်နာပါလေဖာအာမင်ဘုရားရှင်ယေရှုတော်ပဲနော်ကျွန်တော်ကစီဝါရေလုတ်ကင်နေတယ်ဆိုတော့အာရှရေ Facebook ဒေတာရေကဘာပေါ်မှာနိုင်ငံတကာရောက်ပါတယ်အဲ့လိုနိုင်ငံတကာရောက်တဲ့အခါမှာဘာတစ်ခုကိုသတိပြုမိလေဆိုတော့ကျွန်တော်ပဲနိုင်ငံပဲရောက်မနဲ့စော်ရီထတာပါလေနေရာကနေနေလက်လာကြည့်တတ်ပါလေဘယ်နိုင်ငံပဲရောက်ညနေလေအဲ့ဒီနိုင်ငံအဲ့ဒီမြို့နယ်တွေအခြေအနေကိုအမေတိုင်းကျွန်တော်လက်လာသုံးသပ်ကြည့်ပါလေအဲ့လိုလက်လာသုံးသပ်ကြည့်တဲ့အခါဘာကိုတစ်ခုတွေ့ရလေဆိုတော့အထူးသဖြင့်ဂျပန်တို့ဟောင်ကောင်တို့ထိုင်ဝမ်တို့စင်ကာပူနိုင်ငံအတီးတီးဆိုရင်မနဲ့ဆိုးရနေထဘရမလူရထဘရမ MRT ဖြစ်စေမိသားနိုင်ဖြစ်စေလင်ခွင်းနဲ့ဖြစ်စေလူရအကုန်လုံးတိုးချိတ်ဘရမမိမိကိုယ်စီအလုပ်တွေများကြတယ်မနဲ့ဆိုးရနေဘရညမိုးချုပ်တိုင်အောင်ဘန်ကောက်မြို့ဆိုရင်ည12နာရီကျော်ထိတိုင်အောင်လူရတိုးချိတ်ဘရမကိုယ်စီအလုပ်တွေကျူးစားဘရမလုတ်ကင်နေကြတယ်ယုံကန်နေကြတယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒါပေမဲ့ဩစတြေးလျနိုင်ငံသားကြနေနေတက်တာနော် Monday to Friday အလုပ်လုပ်ရောမှာ Saturday Sunday ပြင်နေကမ်းချက်မှာငါများကြအရှိတိုင်းမှာဒီမှာရှိတဲ့ကျွန်တော်အာရှမှာရှိတဲ့နိုင်ငံတွေကတော်တော်လေးကိုယုံကန်ပြီး stress ဖြစ်ကြပါတယ်အဲ့ဒါကိုကျွန်တော်ကြည့်တဲ့အခါမှာအဲ့ဒါကိုကျွန်တော်သုံးသပ်တဲ့အခါမှာဘာအမြင်တွေ့ရလဲဆိုတော့ဒီကနေ့နိုင်ငံကြီးမတူပဲမဲ့လူမျိုးကြီးမတူပဲမဲ့လုဆောင်ခြင်းမတူပဲမဲ့ကျူးစားခြင်းမတူပဲမဲ့အဲ့ဒီပုံကအဲ့ဒီလူဒီအားလုံးရဲ့ရည်ရွယ်ချက်နဲ့ဥတီချက်တစ်ခုတည်းပဲဘယ်နိုင်ငံပဲဖြစ်ကျွန်တော်လေ့လာကြည့်တာရည်ရွယ်ချက်နဲ့ဥတီချက်ပါလေဆိုတော့ရခဲလာတဲ့ဒီလူဘဝမှာခဏလေ့လာပြီးတော့မှလူရည်လူလာဖြစ်တဲ့အခါမှာမိသူမဆိုကြမ်းကြမ်းမှမှန်နေရှင်တယ်ဒီမှာရှိတော့ညီကောင်တော့မလဲကြမ်းမှချင်ပါပဲနော် Praise the LordAmen. Praise the Lord. ကျမ်းမှရှင်းကြတယ်ကျွန်တော်လူကြီးอ่ะเนาะဘယ်သူမှမဖျားရှင်ဘူးเนาะဖျားတယ်ပြမပြန်ပြောက်ရှင်တယ်ပြောက်တယ်လူလည်းပြန်ဖျားတိတ်ကြောက်တာเนาะပြန်ဖျားမှပြန်ဖြစ်မှတိတ်ကြောက်တာเนาะဘသူမဆူရည်ရွယ်ချက်ကကျမ်းကျမ်းမှမှန်ရှင်တယ်ကျမ်းကျမ်းမှမှန်နေပြီးချမ်းချမ်းတတကြွယ်ကြွယ်ဝဝနဲ့နေခြင်းနဲ့အဲ့ဒါကြောင့်လည်းအစိုးကြီးထပြတော့မှအလုလုကြတာအဲ့ဒါကြောင့်လည်းကျွန်တော်ပမာပြီးကိုယ့်ရဲ့မြို့ကိုယ့်ရဲ့ယွာကိုယ့်ရဲ့မိဘကိုယ့်ရဲ့ညီကောင်မမများနဲ့ခွဲခွာပြီးမှစင်ကာပူရောက်ကြတာနော်။ဘာကြောင့်လဲ။အေးဒီကျွယ်ဝချမ်းသာပျော်ရွှင်တဲ့အတ္တကျမ်းမာတဲ့အတ္တကိုလူတိုင်းလူချင်းတို့ကြူးစားဆောင်ရွက်နေကြပါတယ်။ဒါပေမဲ့ရက်တွေဟာကြာခဲ့ပါတယ်နော်။ကြူးစားခဲ့တယ်။ရက်ပေါင်းတော်မြောင်များစွာကြာခဲ့တော့ညာလေးအချို့သူစင်တော့ဖြစ်တော့ဖြစ်လာပါတယ်။အချို့သူစင်တော့တော်တော်ကိုကျူးစားပြတော့အချိန်အများကြီးကုန်ခဲ့တော့ညာလေးအသက်အရွယ်နည်းနည်းကြီးရင်တော့ညာလေးကိုလူချင်တာမှဖြစ်လာဘူးဗျတော်တော်များများနိုင်ငံဆိုရင်ကျွန်တော်ကြည့်တာဝင်ထမ်းလောက်ကြတော့ဟိုးရှေ့ခေတ်တော့ဆိုရင်တသက်လုံးလုံးမှာအိမ်တလုံးဝေဖွတ်အောင်တိတ်ခက်တယ်နော်တော်တော်ကျူးစားကြတယ်အချိန်ကကုန်ခဲ့ပါတယ်အသက်တာများပြန်လဲဆန်းစစ်တဲ့အခါတုံးတက်တဲ့အခါကျွန်တော်ကုန်လွန်ခဲ့တဲ့နေ့ရက်ကာလဟာအင်မတန်မျိုးစရာကောင်းနော်အချိန်ကာလဆိုကုံသွမ်းပြန်မလာတော့ဘူးဗျအသက်ကြီးလာပြန်မငယ်သွားတတ်တော့နော်အင်မတန်မျိုးစရာကောင်းလဲကျွန်တော်ရဲ့တက်တာပြန်လဲတုံးတက်တဲ့အခါမှာလွန်လေခိပြီးတော့နေ့ကာလမှာအခွင့်ရလဲအများကြီးဆုံရှုံခဲ့နော်ပြန်လဲစဉ်းစားကြအေးငါဟိုတုန်းကတော့ကွာဒီအခွင့်ရခက်တာဒီချိန်များမှသာရကြည့်ပါလားဒါမှမရှိတော့ကုံသွားပြီကုံလွန်ပြီးခဲ့တဲ့နေ့ရကာလမျိုးပြန်လဲရည်သွဲ့တဲ့အခါရရှိတဲ့အခွင့်အရေးအများကြီးပဲဒါပေမဲ့ဆုံရှုံသွားရင်အတ္တတရားကိုပြန်လေပြောစဉ်းစားတဲ့အခါနောင်တတော်ရကြတယ်အေးကြည်စမ်းအတ္တရွတာကြီးလာတာဖြစ်ချင်တာတခုမှမဖြစ်လာဘူးဆိုတဲ့ဟာတွေကဖြစ်ကြပါဒါကြောင့်မလို့ဒီနေ့ကျွန်တော်ဒီမှာလာရောက်ဝင်ကချင်းလဲဒီကနေ့ဖခင်ဟာဒီနေရာမှာဒီမှာရှိတော့ချစ်တော့ညီကောင်တော့အများကိုလမ်းအစ်တတစ်ခုဖွင့်မယ်လိမ့်မယ် Praise the Lordလွန်လေခဲ့ပြီးတော့နေ့ရက်ကာလတော့ကိုရင်ကိုပစီတော့လွန်လေခဲ့ပြီးတော့နေ့ရက်ကာလမှာရတင်ရထိုက်တဲ့ခွင့်ရမရလိုက်ဘူးနေပစီတော့ဒီကနေ့ကျွန်တော်စိတ်မပြတ်နဲ့ဒီကနေ့ဖယားရှင်ဟာတမန်ကျမ်းစာမှာပြောတယ်ကျွန်တော်အရောက်တိုင်းကိုအခွင့်ရနောက်ထပ်ပေးဦးမယ်
ye kwin ye lo di ne lo ma song chung lo ne di nok pat do cha na pi no chan lo sait the ma mat bro di kwin ye ko yu lai ba a kwin ye song chung yin tai ne myo sha gao a na pat da bro chan lo taiwan ma le in shi ba de chan lo taiwan ma ni de kha ma chan lo in ni na chi tiao ha nai ngan cha ma do bro yin ni mi na mo lo ba a thu thi taiwan nai ngan da chan lo ma ni nya pyo de nai ngan cha ma do bro yin ni mi na mi mya go ไปเอาลุกไปบาตัวอทุธิพินตัวจောက်ตันปัตตมยากုံดิบะมาบีกูแลตั้วบาจောက်ดิเวเรอชาနိုင်ငံမဖွင့်ဖြူတဲ့နိုင်ငံကိုလဲတွားတယ်အဲ့နဲ့သူအာဖရိကတိုက်ရောက်တွားအာဖရိကတိုက်ရောက်တွားတဲ့အခါမှာအဲ့ဒီမှာစီးပွားရေးသွားလုပ်ပါတယ်အထူးသဖြင့်သူရဲ့လုပ်ငန်းဟာငွေကြေးလုပ်ငန်းဒီကြောက်တန်ပัตตมยาလုပ်ငန်းများလုပ်ကြနေခါအာဖရိကမှာရှိတဲ့မြို့တလေးတမြို့မှာသူနေတယ် နေတဲ့ခါတနေ့ကျတော့သူကဒီလိုပေါ့ကျွန်တော်တို့အားလက်တဲ့ချိန်ကျတော့ကြေးရွာမှာသွားလေမယ်ဆိုတော့ရွာဘက်ကိုရောက်သွားတယ်ရွာဘက်သူထိုင်ဝမ်ကရောက်လာတဲ့တငယ်ချင်းတွေအတူတူကသွားလေတဲ့ခါလူရိုင်းအိမ်တိမ်မှာရောက်သွားတဲ့ခါကျတော့ပစီလေးတစ်ခုတွေ့ပြဟာပစီလေးတစ်ခုတွေ့တဲ့ခါကျတော့သူတွေ့လိုက်တော့အဲ့လူရိုင်းဆိုမယ်လေမိတ်ဆွေညတိပစီရောင်းမလားလူရိုင်းကလည်းဟာ အိမ်မှာပြစ်ထားတဲ့ကြောက်တုံးလေးပြီကဘာဖြစ်လို့ရောင်းလဲလဲကျွန်တော်မေးတော့အေကန်နဲ့တန်ဖို့ရှိတဲ့ခင်ဗျာရောင်းတာပေါ့ဘာလို့လဲဆိုတော့ခင်ဗျာပြောပြရတယ်လူရိုင်းကတော်တော်လေးတယ်နော်ဒီလူရိုင်းကလည်းကျွန်တော်မပြောဘူးခင်ဗျာပြောရတယ်အဲ့နဲ့ထိုင်မှာနိုင်ငံသားပြောလိုက်ပြီဒေါ်လာ1000ပေးမယ်ဆိုတော့ဟောဖွင့်နိုင်တယ်နဲ့ဒေါ်လာ1000ဆိုရင်အေကန်နဲ့တော်တော်တန်ဖို့ရှိရေနော်ဖေရ
ချင်းဝေလုပ်ငန်းလုပ်ပါတယ်လုပ်တဲ့အခါမှာကျွန်တော်ဒီမှာပတ်ဆံရှိတယ်ခမားရယ်ခမားမိမ့်မရယ်ခမားကလေးကျွန်တော်လိုက်လိုက်ခဲ့ကျွန်တော်အိမ်ရောက်ရင်ကျွန်တော်ငွေတိုက်မှာရှိတဲ့ငွေကိုခမားကြိုက်နိုင်တယ်လို့နိုင်တယ်လို့ခုံအင်းနေယူပြီးတော့ထန်းဒီပစင်းနဲ့လင်းမယ်ဟာသူသဘောကျသွားတယ်လားဘာလို့တချို့နိုင်ငံငွေကတိတ်တန့်ဖို့ချရတာနော်ခုံအင်းနေထည့်ရတယ်ဟင်လားတော်တော်များများနဲ့နိုင်ငံတွေကကောင်းင်းတစ်ထည့်ရတဲ့နိုင်ငံတွေအများကြီးရှိတယ်နော်အဲ့နဲ့ဒီလူရိုင်းရလက်သဘောတူသွားတယ်ခဲလိုက်သွားမယ်ဆိုတော့သူနဲ့လိုက်သွားလိုက်သွားတဲ့အခါသူအိမ်ရောက်သွားတဲ့အခါဟာဘီလူတင်းမှာအဟွာဘောဗျာဆစ်ဆင်းမှာတော်ပြောမငွေဒီပါထည့်တယ်ထည့်တယ်ထည့်တယ်အာမိမရရောမင်းဘလောက်နိုင်လားမိမလည်းထည့်ပြီးတော့ထမ်းကြည့်တယ်နိုင်တယ်သူလည်းထည့်တယ်ထည့်ကြည့်တဲ့သူငူတော့ဟာဒီထားမလို့ပြောမိတ်ဆွေခင်ဗျာဘာငူနေရလဲဗျာခင်ဗျာပက်ဆန်တလောက်တန်းရန်ဝမ်းတာမှာဗောတဲ့ဘာဖြစ်လို့တလောက်တန်းငူနေလဲလို့သူမေးတဲ့ကျွန်တော်ဗျာလွန်ခဲ့တဲ့နေ့ရက်ကာလမြောက်အကြောင်းစဉ်းစားဖို့အရန်ဝင်နေတယ်ဗျာဒီလေလူမျိုးကြောက်တလုံးတော့ပက်ဆန်တလောက်လဲလို့ရကျွန်တော်ပြစ်ပလိုက်တာငါးလုံးတော့ရှိကျွန်တော်တော့မသားကောက်ရတဲ့ခါကျွန်တော်ကကစားရအောင်မလို့ခြောင်ထည့်ပြစ်လိုက်ငဲပြစ်လိုက်နေဒီတလုံးမကြံရခဲ့တော့အဲ့တော့ကျွန်တော်နှမျောတာတဲ့နော်လွန်ခဲ့တဲ့နေ့ရက်ကာလကိုသူနှမျောလည်းမရတော့နော်ခင်ဗျာကျွန်တော်အသက်တာလည်းဒီလိုပဲလွင်လေခိပြီးတော့နေ့ကာလမှာအခွင့်ရအများကြီးရခဲ့တယ်ဒါပေမဲ့တွားပြီဒီနေ့ငုံတယ်လို့လည်းမရတော့နော်နှမျောတယ်လို့လည်းမရတော့အရေးကြီးတာဒီနေ့နှုတ်ပတ်တော်တရားကိုကြားနာပြီးဒီနေ့ဘုရားသခင်လမ်းဖွင့်မယ်မဲ့အတိတော်လမ်းဖွင့်မယ်ဆိုတော့အဲ့ဒီအတိတော်လမ်းအတွေ့တော့ကျွန်တော်လက်ခံဖို့လိုအပ်တယ်ကျေးဇူးတော်ကြောင့်ပဲကျွန်တော်ဒီအကြောင်းကိုဒီနေ့ရောက်တဲ့ခါမှာကျွန်တော်ပြန်လေပြတော့တမချမ်းသာပြန်ကြည့်လိုက်တဲ့ခါမှာကဘာဦးချမ်းနဲ့ဆက်ပြီးတော့ကြည့်လိုက်ရင်ဖျားရှင်ဟာလူကိုဖန်ဆင်းတဲ့အခါမှာကြွယ်ဝစွာနေထိုင်နိုင်ပွင့်ဆိုအားလုံးပြင်ဆင်ထားပြီးသားလူကအပြစ်လို့ရောအပြစ်လို့ဒီကြွယ်ဝတဲ့အတ္တပျောက်သွားတယ်နော်ဒီကြွယ်ဝတဲ့အတ္တပျောက်သွားတဲ့အခါမှာဖျားရှင်ရဲ့တဖန်လူကြီးရွေးကောက်လိုက်တယ်ရွေးကောက်ပြမသူ့ရဲ့လူမျိုးပေါ့ဣဒီလာလူမျိုးနောက်ဆုံးဣဒီလာလူမျိုးကိုเอกรูปีก็เนี่ยบรอจွန်ขันได้บัวเนี่ยบรอขอทุบได้ยีเหยเฉะเลยจ่วยวะได้อัตตตายาชิบุไปดาตรุหมาตออลุลุไข่เนี่ยมูจ่วยวะได้อัตตตาไปดาแค่เราจรสิงคโปร์ล่ะแลจ่วยวะได้อัตตตาล่ะช่าดาเว้ยพญาศีลหาอิติละลุมิโอจ่วยวะได้อัตตตาไปพุขานันปีกูปุส่องเลยสุดะจ้างสามาป่าบาดิจรขุยอะหมายป่าบาดิตะเสร็จเด้เว้ยอะดิอยู่ซ้าลุอย่าบาดิအရှိမိုင်းတော့ကျွန်တော်မပြောတော့ခင်ဗျာခွေယူသားမခွေယူတော့ကြည့်ရအောင်နော်ဆိုတော့ဘုရားရှင်ဟာမောရှေကိုရွေးကောက်ပြီးတော့ဣဒီလာလူမျိုးခါနန်ပြည်ကိုပို့တဲ့အခါမှာ
Kanambiu Blouti Din Zabro Biolis. Kanambia noone piai see the bead. Also, Achin Kama, Kanambia, Imdan Yadi with the common body. Mwimu here dwell Imdan Kaune, as your Achima, two no Mwimu, Edima, Imdan Kaune, there dwell no ha, Imdan Pomiara Sura Jump Din Zabro Biora. Digging a Babu Mano. Mean the meaty, Toromia, Nuanu ne ye chura, and a salad, huh? Nuanu ye chui, a tie ye chola, reso, no? Nuanu ne caselo, no, whatever ye chura, and a cannon be on a salad, Jonathan de Chapada. No ne bia ye see de bima, it nu a elotip pomiara. Digging a person china, lo, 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 no ne ye chuja, ye chubi mena, your good chobra, my la. Sir. Piaye by Lucida. Edinia yadi udo imadan come one day doe. Pama imadan pomia de doe piale imadan pomialu. Piaye ha blouti miala lezo. Piacinia, piaunci denima. Nebula de capiae. Did you see toilada? Sro mioza yo, the yanzara yo, imadan pomia de pipide. Era John Piacia. Ludari u elu chue wad at that dao. Sanza. ขันษาเสร็จขึ้นแล้วส่วนติถ้าจังเลยโมเสสอ่ะอีเดลามลูมิโอต้องชอบขอละกะยอร์ดานมิโอเพชรจอกให้ได้จังถ้าเลจรมาเปล่ารอดินเนาะพี่น้องเยริโคมิโอไปโลเต็มไปให้ได้จังเยริโคมิโอเต็มไปเลยได้คํามาตะคอเลเนตรุหาสังขัญชะให้เลยสรุปแจงสังขัญชะบรมะไปอยู่เปลี่ยนตัวตัดอีเลยอ้าอีมิโอ อีเดลาลุมิวฮาเคยอ่ะเคยสิอัญญาจ่อล่ะบรออ๋อมีลาได้คาตลอดเลยกูกูมานะถองลัวล่ะเฮ้ดีมิวเลยอะละกาเวจรเราหลุต้องถองลาลุ่นต่อบาบีสรแต่บอนี่ลุไล่ได้คาตรุชงลัวเลยสรอาจารย์มาป่าดิเอ้อจังเค้ายารู้จรเราอัตตะตาเลยอิมนาเยจีบาดิลุลุเรลุดิสีบัวเยลุงานชินดิพยาธิเกกองจีไปลุอตุบาลุสีบัวเยผิ่เหมี่ยวลาได้คามา ก้องจีขันษาละได้คํามากูก็มานะไม่ท่องวะเนี่ยดีอ่ะพยาธิเก่งไปท้าดุตาย่ะเลยสว่าดีอ่ะอเกยี้กูกูมานะท่องลาบ่มาจั่นได้ลงกันด่าแลเมียเปียยินนี่ละซะมาอูบ่มาไม่ผิดบ่กูงาลุ่นไหนบ่าได้ลุ่จิบ่าครับเนี่ยชื่อเงินอารมณ์เปียชงก็มาคุณอ่ะอาอีมิวตั้งดุโลเวอาอีมิวอ่ะมาตั้วยอบ่รออีเดลาไม่ชงบ่รอเปลี่ยนละได้ครับพยาธิเก่งไม่ได้พยาธิเก่งไม่ได้พยาธิเก่งบ่รองาเปียวได้ไดมาเมนูไม่ลุ่เว มิโนสกามานามทองเวมิโนหลุเทมาอภิมาไปซอนอกซงจะมาอภิจูลนเดอาคันโกชาตุ้ยมาเกดีตะคารอตู่อภิไปเลยบีจรุตั้วบรมาดิมิโอเสร็จใต้เมทําตะคาเปลี่ยนตั้วใต้เปลี่ยนเนาะเลใต้ใต้นี่ชงละเดจันทามาบอกเลมันไหนเนาะอูสุขคว้าเรามาเบ่นเนี่ยเลยเปียอภิดาโอเลพอทุบีดีเนี่ยใต้นี่เบ่นเลยผิดเลยซอดีเนี่ยมาพยาธิกันตรุติงกันซาตะคู่ไปชิน ตัวเองก้องส่องโยชูอันนี้ทราบหรอโมเสียตัวเองตามองกูข้าเนี่ยมีตัวเพื่อนตัวโยชูอันนั้นลับยีเดนเอาไว้มาโมเสียตีตัวโยชูอ่ะอู้ส่องแล้วโยชูกูตีช้าตีติงขันซาไปเลยโยชูเอ็นเอาไล่บุบ่าวเลยติงขันซาพยายามจะไปมานาขันจินสุดเลยติงขันซาไปลุไปเลยสิแต่ยีเนี่ยตัวว่าช่องกันนี่เลยขามา ยอชูน่าไล่เดียยอชูบอกเลยเสียไปลุลุ่มเลยไอ้เจ้าเราเล่นไม่ดีพยาชิมไม่เหม็นเนาะแล้วตัวพยาชิมไม่เลยกูรอไปลุลุ่มมันเนี่ยต้องตีข้างพอบีบีดีเนี่ยเราดีลุเชนี่พี่บาลาเจ้าเราชงเนาะไหมซะพยาชิมตัวบาบอกเลยยอชูมึงเนี่ยเล็ดเทมาป้าป้าเลยอ่ะเจ้าเราเอ็ดเล็ดเทมาลำบากเลยมีอะเล็บบาดเลยเอลูกไปบอกเลยประมาณจันทร์มาลานลามีอะไรพอบีอะไรมึงดีอยู่เปลี่ยนผ้าจีบานเนาะ ลำบากเนาะจันทร์เล่มาลำชีเลยสรอพยาชิมบาบิโอเลยโยชุตัดสินดีลุลุมีอาอีมิวจีจีบินเอริลังกูอาอีมิวกูไปยุ่ยท่าเลยเนาะแล้วจันทร์เราสินซามาแต่บอยพี่เลยดีมาจันทร์เราดีลุลุไปปงจันทร์เราแค่ไหนแต่เป็นชีวิตเนี่ยพยาธิเห็นลุบยงมาไปเนาะพยาธิเก่งสุราก็ตู้ยงจีละสระลอยดีลุลุเนี่ยแค่เดนเนาะแค่เดลุลุเนี่ยอิมันลอยละเนาะ พยายามจะเปลี่ยนได้แล้วบางมันยิ่งสุดยามลูกใช่ไหมใช่แต่มาจีจีได้ดีเลยโยชัว
ตัวเองไม่ได้พิจารณาท่องเลยแล้วก็อยู่เพราะมาอายมีวัวอยู่อะไรเด็กค่ะเอรินเนี่ยมาไต่บ่อยจริงๆเอามีเลยลูกพี่เนาะพยายามมาได้แต่ยังลุ้นพิจารณาเลยพยายามมาได้แต่ไม่ลุ้นไม่พิจารณาเอาแต่เลยเลยเบื่อดูดีไปยูนายเลยเจ้าหน้าที่มาพิจารณาเนี่ยหัวเนี่ยบาดใส่เนี่ยแต่ไม่ยุ่งจริงๆเอ้าเบื่อพยายามจะพิจารณาสิ่งใดลุกบ่ลุกเอามีเลยก็เอามี ตัวอาอีมีวันไหนได้ไหนน้อยเลยค่ะมายอชูสเลปกว่าพยานสกานาท่องนะพยานเขียนตัวเอเซียโมชีอาบีมาเรสกาวเลติอิมดานาท่องนะโมชีดูเดชามาทาร์เอยอชูข้าในบีเยาว์ตัวเองไม่รู้ว่าเมื่อลุงอันตะวันคุยอิมดานเยจีละลุงอันตะวันคุยเชียไปกูตัวยังไม่เลยเชคเคมิวกูมีเอพริตต์กอลุเชคเคมิวสู้อ่ะไหม สุบรอเอมาเจสุชิมอนได้ยึดคุณเราไหมแต่เพียงแค่โมเสสอาบินตุมาทาริสก์แต่ในไต้หวันอังบีเรนเอาไปมาสักครั้งที่ดิฉันได้อิเดียลาลุเมียโกลงสู้ซีบรมาเชคเคมิวเตตัวเชคเคมิวเตตัวเลยทำมาโมเสสฮะซอรี่โยชูฮะโมเสสมาทาริสก์แต่เชคเคมิวเอเนธาสินต้องจีนต้องจีน คุณอาจารย์จะพานเนาะตอนที่คุยจีจีไปตอนที่คุยนามีอะตอนนี้สอเอเปล่าตอนมีเอาไว้มาเอเปล่าตอนสุดเลยตอนสี่ตอนไม่มาสุดเองเกิร์ซินตอนสุดเลยตอนสี่ตอนนี้คุยเยอะชัวโมเสมาทาร์ดแต่ไอ้ที่ตอนนี้คุยกูเมียนามูบรมะเชื่อมาพยายามเก็บบริญญาติดตาเอร่าพยายามเก็บพยายามกู้ซาบิโอเนาะเอริมาทาร์ด เลวเว็บมาสิเป็นเนปเกะยาชิมยาดิตันซีเลยอาเป็นมาอีเดล่าลูมิเอกุสเลียตันซีเลยปารายเอกังส่งเลยลีวิลูมิวะโยชูอันนาวตันซีปีรมาอีเดล่าลูมิเอเบรดักฮะเอเบลาตองโกเก็บเลวเลวเลียแต่เพ่แต่เพ่สโลมาตาเย่เอเบลาตองเนเกอร์ซินตองโก เมื่อนับอยู่ประมาณเดียร์เดียบีเลยเข้ามาเอชโยชูเอริมาเจ้าบริณฑุกุศลแต่ข้ามาไม่ถูกเลยเจ้าบริณฑุกุปมาโยชูเอริมาสกับเบลเลยฉลาดจรวดนี้กูมโนอารุดีกันเนี่ยเขมรู้จรวดฮะข้านามียาวบีนับดิเขมรู้ดีเนี่ยจรวดสู้ซีบรมาดีมาเนียเดลายาวเดจางยิ่งยิบุจรวดเดจางยิ่งฮะพยายามดิเก่งกดีดอตันจรวดข้านามียาวลุจิจรวดชิมวันเลยยิลาบุจรวด บางทีเราดีเนียลายอ่ะเลยชามิวมาไม่สู้เป็นดีเนียสู้อะไรเลยแต่ไม่น่าจะเป็นไรอ่ะจรูเรียพยายามดีเหรออับราฮัมกูคาลเดนัยงาขอทุลาเดคามาคานันบิยอกเด็กค่ะสิเคมิวมาพยายามดีเหรอตัวกูทิ้งชาบรัวตัวเบียวเขเดอับราฮัมไม่ยอมตามไม่จริงสักกูดีบีกูงาเป็นไม่ยอมตามไม่จริงสักดีเนียมาช่วยว่าเด็กเด็กตา ต้องจีมิงละขันซ่าไม่รู้เปล่าท่าเลยเอร่าจังอับราฮัมเปล่าท่าเดสกาฮ์ทีนี้อีเดียลาลูมิวยาวบีเทลูเอริมาลาบรู้เชื่อชิมวันนะเชื่อรู้ยิสราอิมซาเยจีเนาะทีนี้เขมรู้จันรู้ว่ายังกูมาไม่ถอยละเขนว่าตัวสู้ต้องไหมพยายามขึ้นลีมีอะไรมาซีเซมเบบ้าเนาะพยายามขึ้นตอนนี้พวกเด็กงูเอเจปีเซมเบบ้าจันนอร์จิมาโรพิ้งเซงวยาวน์เบลูเบลูเบลู เสียงมันยาวแล้วพยายามจะเอาแล้วไม่ใช่หรอไม่ได้หรอเนาะลูกเดียวจูดาวอะไรใช่เนาะพยายามจะเอาแล้วเขามีพยานขึ้นสันสุดตอนนี้กี่เดือนเนี่ยพยานเนี่ยเป็นไม่รู้เปล่าลูกเขามีผู้บีบเอที่ยาวระบาดเสียบุญยาลูกเรนเนาะลูกบอกลูกอันนี้สุดเสียบุญอะไรยาวดันเนี่ยเดี๋ยวเนี่ยพยานเสียเป็นมาชีดเลยเอริจาวมาตอบเราไม่ทายาพ่อยผู้ลูกเลยพยานก็วุบิกู้ไว้ผู้ลูกเลยถ้าฟาสเต็ปกูแต่จะรู้ที่ขันซาอยู่อะมาจะรู้เปล่าละ มาลาเขียนเราอเมริกาสุดตอนนั้นไปยาวบีนอ่ะพี่น้องเราเนาะเอรูมีเอาเอร่าจงโยชูอ่ะอีดีลาลูมิวโคลาบรมาเอริมาลาบรมาปัตมาติเชสซูซีดูดีอ่ะเชดูบาเบียนเบียวเลยพยายามกินยาเขียนเราโกซีบรมากองจิมิกลาเบียร์มูพยายามกินเขียนเราโกซีบรมตะคอนเนอเอริมาลาเมเปียวพยายามเชียจันโรยอ่ะบาอับราฮัมกับดีบิวเดดายยาวบาบีรอมันบีแต่เมื่อดีเนี่ยเขียนเราทายุยามาเนาะจันโรยเขียนเราดีอ่ะต้องมากองจิมิวเขียว อดีตมาอเมริกาไม่มีอยู่ใคร
ကျွန်တော်ဒီမှာဖះရှင်ရဲ့ကောင်းကြီးမင်္ဂလာကြောင်းကိုကျွန်တော်ဖတ်ပြမယ်အမင်္ဂလာကြောင်းကိုကျွန်တော်ဖတ်ပြမယ်ခင်ဗျားတို့ကိုယ့်အကိုယ်ရွေးတဲ့ကောင်းကြီးမင်္ဂလာကြောင်းကိုသူဘယ်မှာဖတ်ပြလဲဆိုတော့တရားဟောရာကျမ်းအခန်းကြီး28အငယ်1က24ကောင်းကြီးမင်္ဂလာကြောင်းကိုသူဒီအစ်ဒီမှာပြောသွားတယ်အမင်္ဂလာကြောင်းကိုအခန်းကြီး15ကနေပြောအခန်းကြီး68အထိအများကြီးပဲနော်အမင်္ဂလာကြောင်းတော့ကောင်းကြီးမင်္ဂလာထဲတော့ပူများတယ်အဲ့ဒီမှာဖတ်ပြတယ်ဆိုတော့ဒီနေ့ကျွန်တော်အမင်္ဂလာကြောင်းတော့ကျွန်တော်မဖတ်ပြတော့ဖတ်ပြရင်တော့6နာရီရောက်သွားမှာနော်ဆိုတော့ကျွန်တော်ဒီနေ့ကကောင်းကြီးမင်္ဂလာကြောင်းကိုလေမဖတ်ပြတော့ခြုံငုံတော့မှကျွန်တော်ရှင်းပြလိုက်မယ်အဲ့ဒီကောင်းကြီးမင်္ဂလာကြောင်းကိုယောရှုပါပြောလေဆိုတော့ဒေဣဒီရလူမျိုးတွေဒီကနေ့ခင်ဗျားတို့နားထောင်ပါအကယ်၍ခင်ဗျားတို့ဟာသာဝရဖခင်ရဲ့စကားကိုနားထောင်ပြီးတော့မှလိုက်လျှောက်မယ်ဆိုရင်တော့ခင်ဗျားတို့စီရောက်မဲ့ကောင်းကြီးမင်္ဂလာနံပါတ်1အချက်ကပါလေဆိုတော့တင်းတို့ဒီလူမျိုးတကာထက်ချီးမြှင့်ခံရမယ်ဒါကျွန်တော်တို့ဒီနေ့စကားနဲ့ပြောရမယ်ဆိုရင်တော့ခမားပေနေရပဲရောက်ရောက်ပေတိုင်းပြည်ပဲရောက်ရောက်ပေလူမျိုးစီမှာပဲရောက်ရောက်ခမားရဲ့အတ္တသာတိုးတက်စေရမယ်ချီးမြှင့်စေရမယ်ဗမာပြည်ကထွက်လာစင်ကာပူရောက်လဲချီးမြှင့်မှာပဲအခြားနိုင်ငံထွက်ထက်ရောက်လဲထက်ချီးမြှင့်မယ်ဒါပေမဲ့သူလူချင်းတာတခုပဲရှိတယ်ပါဝရဖရားရဲ့စကားကိုနားထောင်ပြီးတော့လက်လျှောက်ဖို့လိုတယ်ဆိုတဲ့အကြောင်းအောက်ပိုင်းမှာကျတော့တိကနဲ့14ထိကျတော့ခြုံပြတော့ပြောမစင်နံပါတ်1ချက်စင်သူဘာပြောလဲခမားတို့စီးပွားရေးလုပ်တဲ့အခါပဲဖြစ်ဖြစ်အိမ်ထောင်မှာပဲနေတာအခါပဲဖြစ်ဖြစ်စီးပွားရေးလို့ပြောတဲ့အခါမှာကျန်းစာဘလောက်ထစ်အသေးစိတ်ပေါ်သွားလဲအိမ်မှာရှိတဲ့အိမ်ကစီးပွားရေးဖြစ်ဖြစ်ဒီမျိုးမှာရှိတဲ့စီးပွားရေးဒီနိုင်ငံမှာရှိတဲ့ domestic စီးပွားရေးလုပ်ငန်းပဲလုပ်လို့အသေးစားနဲ့အကြီးစားအထိစိုက်ပျိုးရေးလုပ်ငန်းဆိုတော့မှလုပ်တဲ့စိုက်ပျိုးရေးလုပ်ငန်းပဲဖြစ်ဖြစ်မွေးမြူရေးလုပ်ငန်းပဲဖြစ်ဖြစ်ရေလုပ်ငန်းပဲဖြစ်ဖြစ်မိတိလုပ်ငန်းမဆိုခင်ဗျားတို့အစီအမံချောမွေ့လိမ့်မယ်တဲ့တောင်းကြီးခံစားလိမ့်မယ်လုပ်တဲ့လုပ်ငန်းအပေါ်မှာလုပ်ရင်လုပ်တယ်လို့ခံစားရမယ်ဆိုတဲ့အကြောင်းကိုသူရှင်းပြသွားအဲ့လိုရှင်းပြတဲ့အောက်မှာဆက်လက်ပြီးသူပြောလေဒါပေမဲ့ခင်ဗျားတို့တတိထားဖို့တခုတော့လိုတယ်ကောင်းကြီးခံစားလို့စီးပွားရေးဖြစ်လာပြီဆိုရင်ခင်ဗျားတို့ရဲ့တက်တာမှာယန္တုဆိုတာတော့လာတော့မှာအဲ့ကြောင့်ဒီယန္တုချင်းနဲ့ကာကွယ်အောင်ကျွန်တော်လက်ဆက်ကာကွယ်ပေးမယ်ချစ်လာဆိုရင်ညီကောင်တို့ယန္တုလို့ပြောတဲ့အခါခုနပြောတဲ့ယောဂလည်းယန္တုပဲယောဂဝေဒနာချိန်ပြီးခင်ဗျားတို့ကျတော့ဖြည့်စည်းနောက်ဆက်တဲ့ယန္တုပဲဒါခင်ဗျားတို့အကြီးဖျားရင်ကာကွယ်မှုမရှိအချိန်ပြီးလူတိုင်းယောဂဖြစ်နိုင်တယ်လူတိုင်းလူတိုင်းအချိန်ပြီးဒုက္ခရောက်နိုင်တယ်ဖျားရင်ကာကွယ်မှုဆိုတာအင်မတန်လူတာ2003ခုနှစ်အေရှားမှာ SARS ဖြစ်တဲ့အချိန်ကျွန်တော်ခေါက်သုံးခေါက်ပြောင်းခံတော့ဖျားရင်ရန်ကုန်စင်ကာပူဒီကြောင်မှာပဲကျွန်တော်လေရင်နဲ့သွားနေတာဘန်ကောက်တွေပါတွေ့ဟာပါးစပ်တွေပိတ်နိုင်ငံတကာနိုင်ငံရောက်လက်မထိုးတကယ်စစ်စစ်ကြမ်းမရစစ်စစ်အဖျားတိုင်းအိမ်ပြလို့ရတာဒါပေမဲ့ကျွန်တော်ဒီလိုသွာလာပဲနဲ့လေဖျားရင်အတူပါရှိတယ်တနစ်ပတ်လုံးကျွန်တော်သွာလာတယ်ဆက်စမဖြစ်ခဲ့ပါဘူးအဲကြောင့်ဒီကာကွယ်မှုဆိုတာအင်မတန်အရေးကြီးတယ်ခင်ဗျားအလုတ်ဖြစ်လာတဲ့အခါမှာခင်ဗျားအလုတ်ရလာတဲ့အခါမှာခင်ဗျားစီးပွားရေးဖြစ်လာတဲ့အခါမှာကာကွယ်မှုဆိုတာအင်မတန်လိုတယ်ဖျားရင်ရဲ့ကာကွယ်မှုမရှိအချိန်မရအလုတ်ပြုတ်နေတယ်မထင်မှမပဲနဲ့ပြုတ်နိုင်တယ်။ဖျားရခင်ကာကွယ်မှုမရှိခင်ဗျာစီးပွားရေးအခြေအနေကျဆင်းနိုင်တယ်။ဖျားရခင်ကာကွယ်မှုမရှိခင်ဗျာအိမ်ထောင်ရဲ့အခြေအနေပျက်စီးနိုင်တယ်။ဖျားရခင်ကာကွယ်မှုမရှိခင်ဗျာရဲ့အိမ်ထောင်မှာအခြေအနေဒုက္ခရောက်နေတယ်။အဲဒါကြောင့်အပေါ်ပိုင်းမှာသူပြောစားတယ်မင်းတို့ကစီးပွားဖြစ်ဖို့လူတွေငါကောင်းကြီးပေးမယ်။ကောင်းကြီးပေးပြီးဒီမှာပြန်ပြောလဲရန်သူကိုလည်းသူကာကွယ်ပေးမယ်တဲ့။ရန်သူကတစ်ဖက်အလိုက်ခုနှစ်လမ်းနဲ့တော့ထွက်ပြေးရမယ်လို့တော့ရေးသားတယ်။ဖျားရင်ကာကွယ်ပြီဒါကြောင့်ခင်ဗျားတို့တိထားဖို့လိုတယ်။ကဲရန်သူကာကွယ်ပြီးရင်ဘာဖြစ်လဲ။ခမားတို့ရဲ့လုပ်ငန်းအပေါ်မှာစီးပွားအပေါ်မှာတူပွားလိမ့်မယ်။နော်ရှိတာထက်တူပွားသားတော့မယ်ဒီတခါ။ရခင်တို့ကတော့အရှင်ပြေမယ်။အရှင်ပြေတဲ့ဂျားတဲ့မှာကာကွယ်မှုရှိတဲ့အခါမှာတူပွားလာပြီ။ဥစ္စာလည်းတူပွားလာပြီ။တာသမီလည်းတူပွားလာမယ်။တိရစ္ဆာန်လည်းတူပွားလာမယ်ဆိုတဲ့အကြောင်းထမှန်ပြောမှသူရေးထားလိုက်တယ်။အဲ့ကြောင့်ဒီမှာအစင့်ကျွန်တော်ဖတ်လိုက်တဲ့ခါတည်တယ်။အဲ့ဒီလိုဥစ္စာတူပွားလာတဲ့ခါချမ်းသာလာတဲ့ခါအဲ့ဒါမကြရဘူးနော်။နာမည်ကောင်းတဲ့တိတ်ခါရှိတဲ့လူ
ဖျားရခင်ဘုံတော်ထင်ရှားတဲ့လူလည်းဖြစ်မယ်လို့ပြောတယ်ဒီနေ့မြောင်များစွာလူတွေပတ်ဆံရှိတယ်နာမည်ကောင်းရှိတယ်ဒီနေ့မြောင်များစွာလူပတ်ဆံချမ်းသာပါလေတိတ်ခါမရှိပါဘူးသူတို့ပြောတယ်သူတို့ပတ်ဆံကဘာလဲမန်ကန်တော့နီလာအဖြစ်ရတာမဟုတ်တဲ့ခါအဲ့လိုဖြစ်တယ်ဒါကျမ်းစာမှာပါတော့အဲ့ကြောင့်ခင်ဗျားတို့ကြီးပွားတူပွားချမ်းသာလိုက်တဲ့ခါလေနာမည်ကောင်းလေးရစေရမယ်ဆိုတဲ့အကြောင်းက
ကျွန်တော်ပြောတာမဟုတ်ပါဘူးဆိုလို့ရတဲ့ပြမိဒီကန္တမှာပဲဖြစ်လုပ်ငန်းကဏအလုတ်ကဏစီးပွားရေးကဏမှာလူများနောက်ကိုလိုက်ပြီးတော့အမီလို့ပဲမဖြစ်တော့ဘူးเนาะဘာသာရေးမှာလည်းဒီလိုပဲခင်ဗျားခရိယံယုံပြားဆိုခရိယံပြလိုက်ဗုဒ္ဓဘာသာယုံဝဗုဒ္ဓဘာသာယုံပြလိုက်အမီမဖြစ်တော့ခင်ဗျားကိုယ်တိုင်ဆုံးဖြတ်နိုင်တဲ့ညံကိုဖျားပေးမယ် ဖရာရီကခမရကူတိုင်းဆုံးဖြတ်လောက်ကိုင်းနေတဲ့ညံပေးမယ်ခမရကူတိုင်းဆုံးဖြတ်လောက်ကိုင်းနေတဲ့အလုပ်ပေးမယ်ခမရကူတိုင်းဆုံးဖြတ်နေတဲ့စီးပွားရေးကိုခမရဥဆောင်ရမယ်လူများနောက်လိုက်ပြီးတော့မှာဟာပတ်စံလေးထည့်လိုက်လူများရှုံးလိုက်ရှုံးလိုက်လူများမြန်လိုက်မြန်လိုက်အဲ့မျိုးမဟုတ်တော့ဆိုဖရာရီကအဲ့လိုပဲနောက်တစ်ချက်သူပဲလို့ပြန်ဒီကောင်းကြီးမင်္ဂလာချုပ်လိုက်လေဆိုတော့တင်တို့ဒီအောက်မ
ကျွန်တော်ဖတ်ပြမယ်လောကမှာအသက်ရှင်တဲ့အခါလောကရဲ့ခက်ခဲခြင်းစုံစမ်းခြင်းနောက်ဆက်ခြင်းမြေကြီးခြင်းဝန်းနေခြင်းကွယ်ခြင်းအောက်မှာဘယ်တော့မှမနေရတော့အဲ့ဒီအပေါ်မှာပဲနေရမှာပရိသတ်လားအာမင်ယုံကြည်သူအဲ့လိုမျိုးဖြစ်ရမှာတချင်လုံးမြေမြက်ခွက်ရင်တဲ့ထွက်မြောက်လမ်းကိုမရှိတော့အဲ့လိုမျိုးဖြစ်ရအောင်အဲ့လိုမျိုးအောက်မှာအသက်မရှင်အောင်အဲ့လိုမျိုးပုံမှန်ပဲကြော်ဦးမှာအပေါ
ြစ်ခင်ဗျားတို့ဘာလို့လူချင်းနေလဲအေဘလာတောင်ယူမလားဂဲရီစင်တောင်ယူမလားအာပရိသတ်တွေခင်ဗျားလည်းပြောယောရှုရဲ့ဂဲရီစင်တောင်လို့ခေါ်တဲ့ကောင်းကြီးမင်္ဂလာယူမှာပေါ့တခြားရင်နော်တခြားတယ်တခြားတယ်ဆိုဖယားတကင်ပါထားတဲ့စကားကိုနားထောင်ဖယားတကင်ပြောတဲ့အတိုင်းလျှောက်ဒါပဲလွယ်ပါတယ်အခက်ခဲမရှိပါဘူးအဲ့တော့ချစ်လာစွာရင်းညီကောင်တော့ဒီနေ့လည်းထူနေသူစားပါအဲ့ဒါကြောင့်ခင်ဗျားတို့ကျွန်တော်ခရိယံအတ္တမှာတမာကျမ်းစာကိုမန်ကန်စွာပိုင်းခြားပြီးတည်ထားဖို့လိုတယ်။တမာကျမ်းစာကိုမန်ကန်စွာပိုင်းခြားပြီးမှမတည်ရင်ကျွန်တော်အတ္တရန်တိရန်တိုင်းနေမှာပဲ။ဘယ်လို့မှကျွန်တော်မတတ်ဘူး။အဲ့တော့ဒီနေ့ခင်ဗျားတို့ကျွန်တော်အတ္တမှာကြွယ်ဝခြင်းနဲ့ချမ်းသာခြင်းနဲ့ကျမ်းမာခြင်းနဲ့စင်ဒီကျမ်းစာကတိတိလီတိတိလင်းလင်းအလုံးပေါ်ပြထားပြီလား။ဒီကျမ်းစာကိုဒါဆရာတည်နိုင်ပြောင်းဆရာဒီနိုင်ကျွန်တော်စီးပွားရေးလှုပ်လာတဲ့တက်တန်းကာလမှာဒီကျန်းစာကိုမြင်ငိမ့်ပြီးတော့ကြည့်ရှုပြီးတော့လှုပ်လာတာဒီနေ့အချီအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်လုပ်နေရတယ်ဘုရားကြီးကျေးဇူးတော်ကြောင့်ပဲအဲ့ဒါကြောင့်ချစ်လာစွာတော်ညီကောင်မတော်အကေ၍ခင်ဗျားတို့ကျွန်တော်အသက်တံမှာကျန်းစာကိုပိုင်ပိုင်နေနေမတိထားဘူးဆိုရင်တော့အသက်တံမှာဆုံရှုံးတယ်အဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်အဖြစ်ပြက်လေးတစ်ခုပေါ့နော်ကျွန်တော်ကျန်းစာကြောင့်တော့တက်တဲ့လူပြူကြီးတယောက်ရှိအဲ့လူပြူကြီးကတက်၄၀ကျော်လောက်ရှိအာအမေရိကန်မှာသွားပြီးတော့ကျန်းစာတင်တိုင်းတက်ကျန်းစာကြောင့်တက်ဒေါက်တာဘွိုက်တက်တက်ပြီးတော့ဟောဘွိုက်လေးပါလေရလဲခါအရန်ပျော်တာဘာဖြစ်ကိုယ်တိုင်းပြည်ပြန်လာတဲ့ခါဆရာလာဖြစ်တယ်ဆိုဆရာကတော်လူတော်ရောနော်အဲ့နဲ့တော့ဟာဆရာကတော်လိုက်ရှာတယ်လားရှာတော့တင်းကြတော့ဤစားတယောက်ရတယ်နိုင်ငံခြားသားအမေရိကန်နိုင်ငံသားပဲsorry ဤစားတောက်ရတဲ့ခါကျတော့ဤစားနဲ့ချင်းချက်ပြမထမင်းတွေပါလေစားတာတိတ်ပြော်တော့ဘာဖြစ်ဤစားရှိလို့ဆိုရင်တိတ်ပြော်နော်ဤစားမျက်နှာလဲတွေ့လိုက်ရနဲ့တယ်လီဖုန်းထဲအတန်ကြားလိုက်တိတ်ပြော်တာဒီပုံကိုလေးဒီလိုပဲအသက်ကြီးမှဤစားရဆိုပိုးတော့ပြော်ရနော်အဲ့ဒါသူချင်းချက်ပြမတော့သမီးစားစားပြော်ညနေကြတဲ့ခါကျတော့သူတို့ကလမ်းလျှောက်ထွက်ကြတာလမ်းလျှောက်ထွက်ပြမလမ်းဆုံတစ်ခုရောက်သွားလမ်းဆောင်ရောက်တော့အေးလမ်းဆောင်ကိုကူတော့မယ်အချိန်ကြတော့ဒီပုပ်ကူကြီးကဒီချမ်းသာကြောင့်သားကြီးကလမ်းဆောင်မှာဆိုတာမင်းချားရှိမင်းချားမှာမင်းနီမင်းစိန်လေးပြထားရှိတယ်မင်းနီဆိုမကူအောင်မင်းစိန်ဆိုကူရတာဒီပုပ်ကူကြီးကသူ့ရဲ့ရီးစားနဲ့ဟိုမှာရောက်သွားတဲ့ခါကျမင်းနီတော့ပြထားတယ်တမတူဘေကြည့်ညာကြီးကလူမရှိဘူးဆိုပြေးသွားတော့ဟောပြေးသွား
ini mengelir ciri apa sahaja dia lebih itu ada. Kena ni jangan misen yau dah, apa dia mengelir apa be, kuat apa, kata apa tu saya, kemian le, siapa le, siapa ni izah lor, tak kacau. Di lumiu nengah mana dia sura, ubi dia sama sahaja, siapa dia ulah, mili sini, kala la mula, muku yau sama dia ulah, okay okay tiba, tapi ini mili tu mili orang, kemian ni izah pilu mian. Dalam ati mahu kita semua, ubi dia masih sama sahaja, nak cima dia ia sen, busu masa, kau kau ni, tu pelai ni, tu mili lor, tu terus ini ni, nebzi, Amerika mah, memang ni yang Malaysia dia mah boh, ada Malaysia dia yang boleh. Malaysia yau lah dekat tu, mi bar dekau nua le tu sesat belai lo, macam belai mengelir dia ni tiok, ah, ini mengelir ni tiok, yang biar lah betul lah, yang biar tu le tiok belah tu belah, thamen ni tu tu zaja cincha zaja, tapi ni ada langsung ini, ha, langsung dia yau lah, mi bar langsung dia yau lah dekat le minja lah le si lo, tu terus diri thale, di kalau diri thale no, korang minja aku muda lo no, dekat le jiza dia tu ano. Jadi kerja, kami minja mah jauh lari, kami mini piara. Kamu ni ya, Beijing ni juga kami cuci sen kuda. Kamu ni kuda lah, tuan muku mah sahun ni. Sahun ni, mereka nak mizin piara kuda lah. Kamu ni siapa tu? Tahu ni lu? Kami cina Malaysia sura aga, kini sendiri dah. Mie bepi, mizin bepi, kami si kulu ya. Ya, muku tamu timah kita dong, Malay lah tadi lu. Jisa lu belum ya? Tuh biura, ah, biasa nak, no? Senarai Amerika mana le, tak kau, aku le tak kau. Dia kau rasa senarai, nafsu kau biasa, ni bersih lor, no? Saya buat apa ramai macam, saya buat apa lagi? Tapi aku biasa Amerika macam ni jangan orang la, buat dia jalan so, yang apa, nampi siapa yang tu le, saya buat apa lagi? Tiada orang itu, mungkin dia orang macam ni sebab ni, ah, yang biura. Mengelir ni mesti beraturan ya. Oh, shopping center, center point ni tuan tak kasih mah tuan di lah. Tak kasih mah sah bosong tak, atau tak bosong, bosong tak masih dah ngah tak masih dah sifu mah tuan beror. Oh, tiga sah lah. Sah beror. Eh, mengelir apa beli so. Jangan hobe. Baru kau mekan aku cina. Terus nolong tahu ni no. Langguro macam di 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 nolong tahu. Baru kau mekuk macam. Selekan esin lah beror mah. Tak kasih mah esin lah beror. Baru kau kure kaca lah. Kau mekan langsung tu kusi. Kamala tu terus senar ni bila kita beli lelum le, no? Ini mah jauh dua le, kamera mizin dia le, kamala kuda ini, tuan muka kuda mah, ya ya cina le, senar ni le, beli lelum le, ni kuda se, tak kah mizin, tak kah, tu muka dia tu senar ni le, muka cina le, di baju orang je, ane ini mengelir sahun lo, masa orang ni lo same share, tuai kuda, siapa bila muka kuda le, tu biar cina gongjo terhalai share, tu muka kuda lo, tu gongjo terhalai share. Ini nama gongjo drama masih, kan? Surat terdama ini mengelir terus sesudah siapa terutama nama di ini nama gongjo drama masih mizin dia dah nama ku sini lor izam lor pihak lagi di ini tiap memang dia surat di ini nama jono batu ya leh so luye terdama ini pukul lu ber tempat janda jono kemaruha pain pain nenai mati tain. Adi lu biawin, cuman apa layam lu, halu biawin, layam lu, nasib bahalu apa mana tu? Tapi cuman CIST ni, Yongji Du Dandi, mimi ada dama, ada senjata mah, lambi apa sih ada macam zau, tiku tiya main surat kanyu cene, cuman layam ramah, tinja jin pibar. Mereka ni ada cuman awam ini keren ada cuman tiem pibar. Eh cuman di, aku cuci apa sih, cuman janza surah, balau yeji deh le surah cuman mia. Tapi cuman ตัวเราเมียนมาไหนงานจรวดยาวตัวเลยค่ะฮอบิโอบีเลยค่ะตัวเราเมียนมาไหนงานอิมดามะสิบบาทวันซาลาเลยโอ้สิบวันยี่สิบวันยี่มวยมวยยี่อัตตาดามะจันซาลันเบียวาลาสุราตีดาร์โอ้ยี่คิโนะจันซาลันเบียวามดิวอัตตาลันเบียวามดิวตาพิอาซาเวียแต่เนี่ยมาติงทายุเบ้เอ้าเวตีจาร์ตีกันแล้วจันซาเขมารู้จรวดอัตตาจรวดยี่ยุงจีจีมาลันเบียพิเดจอมจรวดตีอาบาร์เลย จันโอ้ลุงแค่นั้นตัวนี้จอดรถออสเตรเลียเนี่ยนะบรอสิ่งนี้มีมาอ่ะที่นี่คนก็สู้บ้างหรือไม่เอวิ่งเลยฮอบิโอไว้ที่คนเลยจันโอ้ไปขอละจันโอ้เลยนี่มายาวได้ขามาจันโอ้เนี่ยเราเอวิ่งเลยฮอบิโอจีจูจอมเอ๋ยเดี๋ยวลุงมีเนี่ยจะขึ้นอะไรขึ้นอยู่จีเอ๋ยเนี่ยจันโอ้แต่บ้านเราเนี่ยเรียกขาจันโอ้เอ็งมาสี่เดือนที่นี่ว่าลุงว่ามันเนี่ยเนี่ยเนี่ยที่จันโอ้หน้ามาเบลนี่ได้จันโอ้จันจันจะติดใครนะที่นี่เราขอที่นี่
Babi lu leso lu dah lu dah cina cina, oh no, cina cina beli lu cina lah, maksud lu dah di di cina, ane nama beli lo, ane tapal le beli oh, jadi orang ni fly ni beli nama maksud lo, ni le jadi orang tu minjui lah, ni le jadi cuci ni lingui lai bu maksud lo, jadi orang restaurant ku yau gua, yau tu ada kamera jadi eh restaurant maga, sebuah liku, tema akan di kamera sebuah liku, jadi orang wenar leka jadi orang ah wenar dia. Jono take us away to come on microphone alone. So why them a mic alone that time? Ha, Timmy na saara ba biya. Siwe khora jaan la. Ini ma yau da ka Timmy boy le bi si ba. Diung si a tap lo. Diung si a biya le. Di ne lo. Jono ru le chain le de mi si bu. Di si a la de kama lo. Jono ru a chain wo arm be ba bu. A kun ye biya yuwa be. Tu si a ta de jian da le. A go me yao so bro ma. A biya el miu. Di ne lo Timmy sa yin ne me yao le. Kran ne chain mi si lo le. Ha, Jesus lo ba da le. No. Jesus lor, eh, ni jangan lor, temisa, lekah jor, meja lor, meja kah, mula mula dia, tak perlu insum biar itu, tu ah, ni ko mohon mari, ah, tinggal luji ni, jangan tinggal siar ni, cuma ni biar cuma mari, ah, kunci lor, mesti sosial mana, jangan ah, kunci, cuma agak kunci sosial lor, dulu dulu, pelak pasal jangan tu sah biar lah, cuma biar, ni ni orang ah, so ini. Jauh mah bayi nenek, jauh juga kau mah bayi nenek, iman nenek sen. Cuma aku iman dan cahol lu, mana nasi lu orang korar? Nasi panen tu bukan lu cahol lah lah. Ane cuma mengelas saung bila ni tu bayar tengah jam biar le. Mana nasi surat keran jero. Panu la la bapa tema saya mah. Aku mana nasi ye pipu mah. Nasi bangga nasi pipu mah saya lah. Ada tu biar. Kamu apa pilu? Siapa pilu? No. Kang kang dia masyarakat itu mana, tu apa dia seno beti mana, ini cina, panu kang kang macam mana, tapi nak cibung nama salam tu, mana yang sama tu nak cibung dia lah, so tu yang jangan dia, tu yang jangan beri masyarakat, tu yang jangan cendera dia, tu apa dia cina so, tu ni ni orang, akun ye di, amiai si kebal, tapi mana tu ku cai di luar tu kang kang yu lu ya, tu mui ke, nak semua di nak cibung tu yu ada sudah jang, tu biola. So di ni ada kamera apa dia? Akun ye ram sosial ni. Di ni di akun ye si ram, jangan ada media si ram, media orang supaya madura. Elu baca orang jangan ada. Tapi masa ini ni bermedia. Anak yang jitu dia wah, cingui lengan aku, lusa ada buku pih. Tu ye, di sana cingui tanaga, Taiwan mew mah mew dan ilu di sana cingui tanaga si. Dan itu cingui lengan lupa dia kah, tu ada tinjau le pih do. Tu romi ni ah. Yang jitu ada bapa beliau ni, so siapa siapa tinjau lepik ni, cingui ramu lepah ni, cingui lepah ni, pelak berat cahlu ramu lepah, lalu tu beliau ni, tu memang yang jitu jitu cua ramu le, ayah bade, aku keke aku karo, dah lalu ya bade, kesam siapa, aku sudah ramu lepah, cakap ni, tapi tu asal ni mah, mana zui zui apa pelak mah, orang bahasa macam ni, ini ramu bapa mana le, siapa, cina apa pelak tu dah tiche mari. Jangan sama belu pesi le, jono yang jitu ha, we ciri le ka, adu yulu ya la. Jangan sama belu adu yulu mea belu le belu, cah ni aja la adu yulu le ya le belu le so, ni ni belu ya ba, kau mili lo jono belu, tapi jono jangan sama la, jangan sama ini lo, tuai mea jang, jono kanji, nasi ni, angin nasi ngaku papa lo jono belu belu, eh papa ni dia kamera jono, adu mui ya belu belu ba, we ciri ba, adu mui ya, we belu jang. Kanye ni seng ha, angge tungse ha ni tungse kungu bian pa, pa dia kah le alah tu be, muci no tu mui ban ni, lumia kena ima lain nama, ni no tu mui ban ni lupa dah, dia cawa iya ka, papi lu dia lupa dah le lu jono tu simya, moshia ide la lumiu, egru bian ni bro, kola le kama, kosong la le kama, tu lu kanan bi miao dia. Lama tuan ini on the way to Canaan, suri ni ama tuan ini tuai, kemaru nyikuri, kekasih deka, kenal le Cina, atau mewah ni lu, kata bapain, sih tumpah muka dulu malai barang, moshi apa mal, tapi me, Canaan bi yau kan ni jaro, payah ni am moshi ane tu sibian biok kan ni, ke, moshi, ide la lu mew biok la. Kanan bi wenye ka, tan bi tu tang rao meh, siwa ye tu tang rao meh. Eh bi kanan bi yao yin, tan bi tu tang rao ka, siwa ye tu tang rao ka ma, wenye jie ye diga pila bi. Eh di ma yao de ka jaro, chi ngwe lo ngamia gu, lo kai
Sada de Kama, a two Yulu Yabade, look. Dolia Jama, celebrama, Pobiare, so I know. Mindu Yabad, oh, so sorry, would you, Aja, Kayina Senga, Ma Pobiara, so I know, Piantu Yabad, Ejam, Erago, Yulu Yare, so I know, Pianabrama, Shinin Piobiatashi. But to my buying out of Muyu Yabu. Do dia buy out of time to town, no, Messi. See why ye are low enough. Yulu Yabade, so I know. Celebrate Pobia daughters, Rajano, do ya? And a Pobia, ah, doesn't see, I doesn't know, see why you look alone, Lulu Yabibo, Chiru Yarabo, to the Bobo, Dari, to Pio Dari, ah, Illuman, Dino, Viajano, Tiber, Duchevro, not at all, Lulu. So see why ye are looking, Luba, Tama, Matia, Durum unit, Tintin Loba, Tune, see why ye are Luba, so it's all. And as soon as you know, not your Bian Labby. Tamina, Saru. เชิญชื่อเอานอกจากเปลี่ยนแล้วเสียแล้วจนเราก็คู่เมชินาแล้วจิม่ามาจนเราจิม่าတို့ไอ้มาตาก็เดียวไปชื่อเปียจ้างตาไม่เปียตาอู้ไปอ่ะไม่ใช่จนเราตาอู้ไปแล้วจนเราบ่รู้ลูกซ้ําเลยบ่เนาะบ่รู้ลูกจุ้ยไม่เลยบ่เนาะไม่เลยนอกเดียวละคู่เลยจิม่าอีไลท์ติดหลุไปอ่ะจิม่าတို့ก็ตาเนี่ยเอาชื่อตาอจีตาอย่างต่อราก็คอมพิวเตอร์ว่าอย่างๆๆก้าวน่ะดูเดียวตาไม่ตออูแต่ไม่ดูเดียวตาออกเผาขึ้นไปมั้ยล่ะสวยท่าล่ะที
Babilu Moshe and the Saint Tao will pay Kanelu, Janama Imran Shin. Any chain who was saying, Toy me or Kainsatum, Kapaji, Tao Beyamelu. Any chain, any kaha, Ide la lu mugo, Ide la lu mugo, Egro be on a cotola mechi. Payanga Egro lu mu at Tao Nitrisa u. A Uparago, Piersime chain. Any chain of Pierian through Matara, Mendu Tau, Nazi Pate, Nakagwe Tabeme. Do what Dabro the Gama, do the Tok Tain, Joe Dali, eh? Now Ataba. Biroma Egru Pier Twella. Twella reca, Tina Doyo La Reca. A kind Saku and a Sabra Matina Doyo La Reca. Pierian through Pinjado Seba, Brinian Pure, seeing Toma Mupedia Kama. Payane, Idiela Lumio, changing Swinibima. See, Toma Mupera, Payatik Matayamalu. Edikama, Idiela Lumio, Timbiare, Guro, Agate Taube and Jerobel Lumle, Jeroma Tadio Tishim Belum. Edi Chema Payatik and Takabia at Tibu like it. Batamba Haga, Obde Mujan. Dima, Obde at Tibu like it, no? Dima Obde at Tibu like the car, Payashin Drube Belubiola. Does you know? Mendo idiela lumuma, send a noisy. Send a noisy and the noigu yule, no? The noigu yule. Edit the noigu yubi, edia noeha, idiela lumu, aloe, tau puza, nagupe. Era tolia jankai set a kind tone. Tolia jankai tone, and a set in a cinema bar, and a lazing hammer, pavare. Edo yubema, the noye drew liwigu yule. Living no good, you let a caparic in a sign lobby. Ere don't eat a lalum, you edit and a sabro, Tau go piatic and pacia muluro. Tabe me, can I pitch in the bill yabar, piatic in Macanweba, Beba yabari. Mabil angu, Mabijimu, so in a kissamship. Better than I'm sure. Tabe me, to leave it, lumuha, Tau ye goozap, she did that, to leave it, lumu ye, Sabu, that would a general alumino termino. อลุงเมรอเทียมะตาวุรอไปเสียมะลูสรดีเนี่ยมาจารย์เจ้าจ้างษาโกอเศษอเลอนอกป้ายชาบรอผัดชุบรอติชินาเลพูดูเลยตะยองเค้ารู้ยุ่งจีดูจารย์รู้ยุ่งจีดูอันเนเนี่ยดีตะมาจ้างษาโกไอ้หลูป้ายชาบรอมาไม่ติชิได้คาอเศษใบเมติอเมเลจม้าตาวุไม่ไปละโลตะตะลุไม่ก้าวไล่ดาใส่ไม่ก้าวละไอ้ไม่ผิดตามะเนาะอนอกใบเมตาติโลเลยไม่เอา အရှိရေအလေးနောက်ပိုင်းကျန်းစာကိုတီးချဖတ်ရှုတီးရှိနားလေဖို့လူတယ်အဲ့ဒါဒီနေ့ကျန်းစာကိုတအုပ်ပဲဒါမဲ့တကယ်တမ်းကျန်းစာကိုတီးတယ်လူကပေါ်စားသွားတာကျန်းစာမတီးတဲ့လူကကြော်သွားတာဒီနေ့စီးပွားရေးလုပ်ငန်းရှင်တဲ့ဒီလူပဲတကယ်တမ်းကျန်းစာကိုတီးတဲ့စီးပွားရေးလုပ်ငန်းရှင်ကအောင်မြင်တယ်ပေါ်စားသွားတယ်ဒီထက်ဝိုက်ထားတဲ့ဘန္နာတစ်ချက်ပြီးတစ်ချက်ပေါ်စားတာဟောတစ်ချက်ပြီးတစ်
ကတိတော်အများကြီးပဲကတိတော်365ခုရှိတယ်တနေ့တစ်ခုရှိနော်နေ့တိုင်းကျွန်တော်ဖော်စားလို့ရတယ်ဒါပေမဲ့ယုံကြည်သူတွေကမဖော်စားနဲ့ကျမ်းစာကိုဒီတအုပ်သေးဆိုတော့ညာလေးတိတယ်လို့ကတိပြီးတော့မတိတယ်လို့ကကြော်သွားဆိုတော့တိရအဲ့ဒါလေကျွန်တော်တို့မိတ်ဆွေတကယ်ချင်းတယောက်အကြောင်းနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ထိုင်မှာမိတ်ဆွေပြောရမအင်းနီနာချင်းလေးပြည်သူ့မှာတားနေအောင်ရှိတားနေအောင်ရှိတဲ့အခါကျတော့အရွယ်ရောက်လာတဲ့အခါတိရလူမျိုးတွေကတားသမီးတွေကိုပညာတင်ပေးတယ်ပြီးတော့မှစီဝါရေးလုပ်ငန်းတွေတင်ပေးတာစီဝါရေးလုပ်ငန်းတွေတင်ပေးတဲ့အခါကျသူတားနေအောင်ကိုသူဘာပြောလဲတားတားနေအောင်လည်းကြည့်ပြီးအခုဖေဖေဟာတယောက်ကိုအရင်5,000ပေးတယ်မင်းတို့ကြိုက်တဲ့နိုင်ငံကတော့ပြောပြမဒေါ်လာ5,000ပေးမယ်ကြိုက်တဲ့နိုင်ငံမှာတော့ရှာပြောစီဝါရေးရှာအချင်းနေပဲလူလဲဆိုဖေဖေပြန်ပြောပြဆိုနောက်စလုံးသဘောတူတယ်နောက်စလုံးသဘောတူပြောမတားကြီးကတော့ကိုအားကိုအင်မတန်ကိုးတယ်ကိုကတော်တယ်ဆိုပြမသူကလည်းဒီငွေ5,000ရဲ့ခီးစစ်ယူပြောမညီလေးနဲ့တိုင်ပြပြောညီလေးသူညီကိုနေတော့ Australia နိုင်ငံပဲတွားရအောင်ဆိုပြတိုင်ပြလိုက်တယ်တိုင်ပြတော့နောက်စလုံးထွက်လာတယ်တားကြီးကကိုအားကိုကိုးတယ်တားငယ်ကဖျားအားကိုးတယ်တန်းငယ်ရမေးရင်ဖျားအားကိုရရောက်တဲ့နေရာတိုင်းမှာအော်စတြေးလျရောက်လာတဲ့ဒီပင်နဲ့အတင်းတော်မှာပါဝင်တယ်အတင်းတော်မှာတကယ်ပရစ်ဝါရှစ်မှာပါဝင်တယ်လှုပ်ဆောင်တယ်လှုပ်ဆောင်ရင်းတဲ့သူကအလုပ်ကြိုးစားပြီးတော့ရှာဖွေလုပ်ကြတယ်။တာကြီးကတော့ကိုအားကိုကိုပြောရောက်အော်စတြေးလျရောက်လာတဲ့နေရာတကာလိုက်ပြီးတော့အလုပ်ရှာတယ်ပဲ။တင်းကနေလေးအလုပ်လုပ်တာပဲ။လှုပ်ရင်းလှုပ်ရင်းနဲ့3နှစ်လောက်ကြာတဲ့အခါကျတော့အဖေစားရောက်လာ။တာကြီးကပဲလို့စားရဲလာဆိုတော့ဖိဖိအော်စတြေးလျနိုင်ငံမှာနေတာမလွယ်ဘူးတဲ့။ဒီမှာတားတို့ကရေတောင်ဈေးကြီးကြီးနဲ့ဝယ်တော့ရတာအခုပတ်စံရှုံးမှုပြီးပြန်လာတော့မယ်လို့အဖေစားရေးတယ်။အဲနောက်တပတ်လောက်ကြာတားငယ်စရာစားလာတယ်။တားငယ်ပဲလို့စားရေးတယ်ဆိုဖေဖေအော်စတြေးလျမှာပတ်စံတိတ်ပေါ်တာပဲ။ရှာလို့တွေ့လွယ်တာငွေတောင်ရောင်ရှိရေတောင်ရောင်းစားလို့ရတယ်တဲ့။ဟိုတက်ကရေဝယ်စားဝယ်တော့ရတယ်နော်။ဒီတက်ကရေရောင်းစားလို့ရတယ်နော်။လာချင်းလေတူတူပဲအရင်ချင်းချင်းတူတူပဲဘယ်မှမတူဘူးလေ။ဖရာသခင်ယုံကြည်ပြော့ကူးစားတာရှင်မသူတားကြီးကသူ့အားနဲ့သူကူးပြော့လိုက်ရှာတယ်တားငယ်ကြတော့ဖယားเจ้ามาပါဝင်တယ်ဆက်ကတ်တယ်ဆူတောင်းတယ်ဖယားတခင်နဲ့ပါဝင်ပြော့သူ့ရဲ့ငွေကိုပဲလှုပ်လေဆိုတော့အတင်းတော်မှာရှိတဲ့စီပွားရေးလုပ်ငန်းရှင်တယောက်အကြံပေးလို့အဲ့ဒီငွေ5,000ကိုအဲ့ဒီအော်စတြေးလျမှာရှိတဲ့မြေလေးကဝယ်လိုက်တယ်မြေဝယ်တဲ့ခါလူများပြောကြတာဟာခင်ဗျလည်းဗျာလာအော်စတြေးလျမှာမြေတလောက်လုံးကြည်တယ်ခင်ဗျဝယ်ထားဘာတုံးကြမလဲပေါ့နော်ခင်ဗျားရှုံးမှာပေါ့ဒါမှအောင်းစရာကောင်းလားဖျားရခင်လှုပ်ပေးတာဖျားရခင်လှုပ်ပေးရင်ပတ်စံရှာလို့သိလွယ်တာကိုယ့်ကိုရှာရင်မနဲ့မူလီကနဲ့မိုးချုပ်တီရှာတက်ခဲ့တယ်ငွေရဖို့တက်ခဲ့တယ်ဖျားရခင်လှုပ်ပေးတဲ့အခါတိတ်လွယ်တယ်ကတနေ့ तू ကဒီငွေကို invest လုပ်ထားလိုက်တယ်ဖျားเจ้าမှပါဝင်တယ်အင်္ဂလိပ်ကျောင်းပါဝင်တယ်တနေ့ကျတော့လေအော်ရှာနိုင်ငံမှာနည်းနည်းရေးဖြည်းဖြည်းဖြည်းနဲ့ရှားလာတယ်ရှားလာတဲ့အခါယုံကြည်သူတွေထဲကျလာတယ်ညီလေးညီလေးရဲ့မြေကွက်ကအဲ့ဒီဘက်မှာspring water ထွက်ဖို့အလားအလာရှိတယ်ကျွန်တော် testing တော့လုပ်ရအောင်ဆိုတော့အဲ့ဒါတော့ပြန် testing လုပ်ရတော့တကယ့်သူကြီးကထွက်တယ်ရေအရန်ကောင်းလားအဲ့ဒါအဲ့ဒီပုဂ္ဂိုလ်ကအဲ့ဒီမှာစိတ်ယုံတည်တယ်သူ့ရေမြေကွက်မှာစိတ်ယုံတည်တယ်ရရှိလာတဲ့အမျက်စွန်းကိုတယောက်တစ်ဝက်ခွဲပြီးတော့သူက3နှစ်ကြော်ကြော်ကာလအတွင်းသွင်းမှာအမျက်စွန်းယူသွားတဲ့အရင်းကြီး5,000အမျက်ရတာ5,000ကျော်သွားဆယ်ဆတော့မကားကြတယ်တွားချင်းအတူတူပဲရင်းနှီးမြှုပ်နှံချင်းအတူတူပဲတို့တော်ညာလေခုနပြောတိတူဖော်စားဖယားရင်အာကူမှလှုပ်ဆောင်တဲ့အခါဖယားရင်ပေးတဲ့အခါမှာငွေ5,000ဆိုတာလွယ်လွယ်လေးပဲပင်းတော့မပင်ပန်းဘူးသူမှတချင်းနဲ့တီးပြီးတော့တချင်းဆူပြီးတော့မှဖယားရင်ပေါဝင်ပြီးတော့မှအမျက်စွန်းရတယ်ဆိုတာသိရခုနကိုအားကိုကိုရဲလူကမနဲ့မူလင်းရတယ်ပြီးတော့မိုးချုပ်ထစ်တန်းအောင်လှုပ်ပြီးတော့နောက်ဆုံးကြတော့ဖေဖေရေရေဝဲတောက်ရတဲ့စီရောက်သွားတယ်နော်ဖယားရင်အာကူရဲလူကဖေဖေရေပတ်စံရှာလို့တိတ်လွယ်တာပဲရေတောင်ရောင်းစားလို့ရတယ်ဆိုတော့ဆီဆိုခင်ရကျွန်တော်အတ္တတမှာဒီနေ့ပြန်နေစဉ်းစားဖို့လိုတယ်ဒီကနေ့ဖယားရင်ကနုကပတော်တရားမှာကျွန်တော်ဟေရှာယအခိုင်43အငယ်19မှာပါပါတယ်ဖယားရင်ဒီနေ့လမ်းအစ်တခုဖွင့်ပေးမယ်ဒါအလကားပြောတာမဟုတ်တကယ်ခင်ဗျားတို့မြင်ရမယ်တဲ့ကျမ်းစာမှာပြောဘယ်လိုမြင်ရမလဲခင်ဗျားတို့ရန်ကုန်ပမာပြားတို့ထွက်လာပြီးစင်ကာပူရောက်တဲ့အခါမှာဖယားရခင်ခင်ဗျားတို့ပေးတဲ့ကောင်းချီးမင်္ဂလာခင်ဗျားတို့ကိုယ်တိုင်မြင်ရမယ်ကိုယ်တိုင်ခံစားရမယ်ကိုယ်တိုင်ရရမယ်ဒါဒီနဲ့ဖယားရခင်ဖွင့်ပေးတဲ့လမ်းအစ်စ်ပဲတဲ့တောမှာလမ်းဖောက်မယ်မထင်မှတ်ဘူးတောမှာလမ်းဖောက်လို့မရအဲ့ဒီတောမှာလမ်းဖောက်မယ်လွန်ပြီးမှာ
三叶西洋培养的老辈们，对干大家说，别人老不了三叶西呢不嘞？但培养的跟老辈人撇的路都标嘞，俺吃了早了，你给我拿着，可能生活里呢，就那标签嘛嘞。地方要细来的，吃到你给我妈娘奶奶，这个呢是啥不咯？第六个到底要加哪边上的这边呢？正如我在打嘛，轮流开别人那些旮旯的，比啥比？变有路没有了？送送到的困业嘞，变有路没有？这个呢，正如我困业的故事嘞，培养性正如我要单有标呢。第六个呢啥不咯？正如培养的开始啊，我拿汤姆嘛，都标的单，要单。来消费的路阿的，来消费的看嘛，就那看阿姆修身的那苏当嘛，过了路，就那嘛，就嘛嘛看阿姆修啊，看阿皮吧，表吧，一路苏当，十个人的培训哈，阿欧贝呀，他妈写的七多年文化，阿要带我讲几遍没？可就那阿龙，没得呀，不嘛，培训哦，看那里十个苏当家哦。就那的亲，跟着亲妈婆的奶奶，哇，的亲的可老呢，喏，是那么的。咱们的亲的多嘞呢，跟着亲妈爷呢，就那苏道家，吃了这肉，一个忙嘛帮着。就那的呢，看着就那加拿大的看嘛，看别人就那得到我便利不嘛，三十不嘛，便利新啥子吧？轮来开别的，你也搞那肉。阿拉家钱工作到哪里？第一年也差不多嘛，啊，苦钱也差不多。正如他判，漂亮表吧，古道，正如古道，写了嘛，我的喇叭笔，古来不领到钱银嘛，正如喇叭笔，这嘛喇叭笔，正如这嘛也得到哦，古老偏来看了我吧，漂亮啊，正如一样等哦，上下嘛呗，可能都过到点嘛，八的等的，正如漂亮是哪里看嘛？漂亮树当来干嘛？他妈十多七多你光妈咪，生的龙他妈真的把戏了，戏的也漂亮，不明人的表露呀。就让巴拉的比，阿龙我嘞，土块多漂亮啊！啊，对了那片，谁叫妈呗？今天看到就让我十个树当木嘞，漂亮乐看不嘛？今天那啥不嘛？得到的盘，得到然后变了不咯？会不会嘛呗？但吃了早了，你给我忙着。假如要单，阿苦，阿用表不嘛？偏心用表吧，古罗，知喏，这嘛也得单嘛。假如路阿吃哦，偏心用表来吧。假如也一满吃哦，偏心用表来吧。假如吃两他的样板里面，我里头呢，偏心啊，六千块呗。特别，就那耶稣基督偏袒拉比苏格列呢，基督偏哈，可别说就那受伤多的哎呀，可别说就那受伤的情感了，可别说就那受伤多的困意，可别说就那受伤多的爱，可别说就那受伤多的希望意，阿龙哥培养心啊，一代的盼，变脸不嘛变美。你那偏的们，他怕变来不了，高级辈们偏吧的。吃了早了没事，然后路啊切过，偏的人，标吧，偏的人速到嘛。接受新发票，过了我接受的嘛嘞。因为古老先培养业，写到毛毛呀，没得业余，十个来写到，古老我吃到，古老大的米，阿龙对，因为十个输到阿南北吧嘞，古老先培养业写到毛毛，没得业来写到大的米，要单一年的，秘密把那个笔名，古老培养我用机定的了，没用机开到笔名。古罗培养我教看开的呀面，古罗先培养我古扎定的了，没古扎开的呀，满的面我古罗先培养，皮肉皮心背的那懂吧？怕皮阿根，
ikut kurang payah sih doa mama. Mada ya, sekat nilai sih dek, nigo, mama, ayok tanya atas taro. Terus ti dia lu aje ko kurang payah tiba dek. Ayok tanya lu aje pih dek, jamah jin lu ada tu miao. Ikut bini jamah jin pedra doa mba, papiar kini. Inau mida zui lu aje ko kongji pedra doa mba. Tu bini papiar kini. Terus ti dia lu ada Lungan, luado netaimu visa mia, luado siboye mia, luado ayaman mia aku, kurang sempaya aku orang. Ini pilih, terus kongji bayi, kurang payah, kongji mengelak kedi dori. Ini terus ayau tay apody, tayau sedang apa? Ini ada lari kahdili, paman apa do, pala do nyali. Ini ada pian do lari kah, kurang payah sama. Wang Miao Qin, Nian De Qin, Biao Xun Qin, Si Zhen Ouza, Chan Da, Zhui Wa Qin De Gua, A Bi, Bian Nian Puan De Gong Ji Bei De La Dong Ba. Eri Gong Ji Ming La, A Di Di Wu. Ini Adun Mada Ye Le Shi De Ni Gu Mang Ma, A Yau Tang Apo De, De Yau Se Rung Bi, Turu Ye Lu Yin San Da, Miao Lin Che, Miao Man Che, U Di Che, A Lung Bi Zong Puan De Le, Guro Pia, Ayok tengu kongji mingla Chabedra ba mi jau Adesh namurot ki Yeshu Kripto Piyayi nama do mi bi Sekka sudao anna maripa Amen Praise the Lord Jesus Dibari Tanei Babi